အားလုံးပဲမင်္ဂလာပါခုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်ခုကျွန်တော်တို့ query တွေမှာဆိုလို့ရှိရင်ခုကျွန်တော် save နဲ့เนาะ save return အတွက်ပြီးသွားပြီအဲ့တော့ဒီမှာ purchase တွေပုံအတွက်ကျွန်တော်တို့ query တိစောက်မယ်တော့ purchase return ကဘာလဲဆိုတော့ purchase က debit ပေါ့เนาะအဲ့တော့ကျွန်တော်တို့ account page တွေမှာ credit ထွက်မယ်အဲ့တော့သူကဘာနဲ့ဆင်လဲဆို save return နဲ့ဆင်တယ် save return မှာ debit ပေါ်တရားချင်းဆင်တယ်ပေါ့เนาะအဲ့ဒါကြောင့်မို့ကျွန်တော်ကဒီ save return dr ဆိုတဲ့ query လေးကိုကျွန်တော် copy ကူးလိုက်မယ် control c control v ပြီးတော့မှ right click လေးထောက်ပြီးသူ့ကို rename လေးပေးလိုက်မယ်ဒါပါတော့ purchase dr ပေါ့နော် purchase purchase dr လို့ပေးလိုက်မယ်ပြီးတော့မှကျွန်တော်သူ့ကိုဖွင့်လိုက်မယ် double click လေးခောက်ပြီးတော့မှဟုတ်ပြီအဲ့ဒါပြီးတော့မှကျွန်တော်တို့နော် advanced editor တွေကိုသွားမယ်အဲ့တော့ purchase ဆိုတော့ဒီမှာနော် pdb ပေါ့နော်ကျွန်တော်တို့ပေးတဲ့ table နာမည်လေး pdb အဲ့ဒါပြီးတော့ကျွန်တော် done လေးနှိပ်လိုက်မယ်ဒီမှာဆိုရင်တော့သူက this table is ဘာမှမရှိဘူးเนาะ empty ပေါ့เนาะဘာမှမရှိဘူးဒီ table မှာဘာ data မှမရှိဘူးဟုတ်ပြီကျွန်တော်က advanced editor လေးကိုဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်စစ်မယ်เนาะစစ်မယ်ဆိုတော့ဒီမှာကျွန်တော်ဘာသွားတွေ့လဲဆိုပြီးเนาะ filter row ဆိုတဲ့နေရာမှာကြည့်လိုက်เนาะဒီမှာဆိုရင် filter row ဆိုတဲ့နေရာမှာ account receivable ဆိုတဲ့ကောင်ကြီးကိုသူက filter လောက်ထားတယ်အဲ့တော့ကျွန်တော်တို့ purchase မှာ account receivable မှာမပါတာအဲ့ဒါကြောင့်မို့သူကเนาะ empty ကနေတာပေါ့เนาะဘာ data မှမရှိဘူးလို့တော့နေတာအဲ့တော့ဒီကောင်ကို account နော်ပေလေးပဲလို့တွင်လိုက်ရင်လည်းရတယ်အဲ့လိုမှမဟုတ်ဘူးဒီမှာမချင်းချင်ဘူးပေါ့နော်ဒီမှာမချင်းချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကနေနော်ဒီမှာဒီဘက်မှာ filter row ဆိုတာလေးရှိတယ်အဲ့ဒါလေးကို double click လေးခောက်လိုက်ခောက်ပြီးမှဒီမှာနော် equal to account receivable ဆိုတဲ့နေရာမှာ account pay လေးပဲဆိုတာလေးကိုချိန်လိုက်မယ်โอเคအဲ့ဒါဆိုရင်အကုန်လုံးဝင်လာပြီเนาะဝင်လာတော့အောက်ဆုံးဝင်သွားလိုက်ပေါ့အောက်ဆုံးဝင်သွားလိုက်မယ်အဲ့တော့ဒီမှာဆိုရင်เนาะdebit ပေါ့เนาะ debit အကုန်ကြီးတယ်အကုန်လုံးဘာမှတော့လုံးဆရာမလို့เนาะအဲ့တော့တခုရှိတယ်ကျွန်တော်ကအကောက်လေးတော့ချိန်ရမယ်เนาะ main အကောက်လေးချိန်ရမယ်အဲ့တော့ main အကောက်ကဘယ်ရလဲဆိုတော့ဒီမှာเนาะဒီက s custom ဆိုတဲ့ကောင်လေးအဲ့ဒီကချိန်နေရတယ် main အကောက်ကဘာထွက်မှာလဲဆိုတော့ purchase ပေါ့เนาะ purchase မှာ debit ထွက်မယ် p u r c h a h a SE ပါချေเนาะအဲ့ဒါကြောင့်ချက်တော့ကောက်မှာပေးခဲ့တဲ့နာမည်နဲ့အတူကိုအရေးကြီးเนาะအဲ့ဒါလေးသတိထားပါဒီမှာဆိုတော့သူ loading လုပ်နေပြီပေါ့เนาะဟုတ်ပြီပါချေထွက်သွားပြီအဲ့တော့ဒီအောက်ဆုံးလေးကိုပဲ select မှတ်ကြည့်လိုက် okay ပါချေမှာ debit account pay တွေမှာ credit ထွက်မယ်အဲ့တော့เนาะ debit credit ထွက်မယ်ဟုတ်ပြီအဲ့တော့ဒီမှာဆို S001 ဆိုတဲ့ဟာလေးထွက်နေရလေเนาะကျွန်တော်ကပို့သေးကြတော့အောင်เนาะဒီမှာအန်ဒီယာကောင်လေးတွေပေါ့เนาะ purchase တွေဘုကဟာလေးဒါလေးတွေကို P လို့ထားလိုက်မယ် P001 ပေါ့เนาะဒီကောင်က P002 ဟုတ်ပြီကျွန်တော်စေးလိုက်မယ်စေးပြီးတော့ဒီเนาะ purchase DR တွေကိုတွန်ဝင်ကြည့်မယ်โอเคเนาะဒီမဲ့ဆိုရင် P001 P002 ဆိုပြီးထွက်သွားပြီโอเคအဲ့ဒါဆိုရင် purchase ရလဲအဆင်ပြေသွားပြီအဲ့တိုင်းလေးပဲပေါ့เนาะကျွန်တော်တို့နောက်ကောင်လေးတွေကိုလည်းအဲ့တိုင်းလေးပဲလုပ်မယ်အဲ့တော့ဒီခုနတော့ငါဒီ purchase return CR လေးကို copy ကူးမယ် control C control V အဲ့တော့သူ့ကို rename လေးချိန်မယ်ဒီကောင်က purchase CR PURCHA purchase CR ချိန်လိုက်မယ်ချိန်ပြီးတော့ double click လေးခောက်ပြီးတော့ကျွန်တော်အဲ့ဒီ query တွေကိုတွားလိုက်မယ်ပြီးတော့ advanced editor လေးဖွင့်မယ်เนาะဒီကောင်လေးကို PDB လို့ချိန်မယ်ဒီမှာเนาะ save return ထွက်နေတဲ့ဟာလေးရှိတယ်ဒီကောင်လေးကို purchase လို့ချိန်လိုက်မယ်တခါတည်း PURCHA SC PURCHA purchase လို့ချိန်မယ်ဒီတော့เนาะဒီမှာ filter မှာเนาะ account receivable ထွက်နေတဲ့ဟာလေးကို account pay လေးပဲဆိုတာလေးချိန်လိုက်မယ် PAYအဲ့ဒီ account pay တွေပဲဆိုတာလေးချိန်လိုက်မယ် okay အဲ့ဒါဆိုရင်တော့အရာပြီ enter လေးခေါက်လိုက်တော့ okay เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုထွက်မလဲဆိုတော့ဒါ credit ပေါ့เนาะ main ကောက်က account pay တွေပဲ account pay တွေမှာ credit เนาะ status ကလည်းအောက်ပေါ့ဒါဆိုရင်အဆင်ပြေသွားပြီ close and close နဲ့ပိတ်လိုက်ရုံပဲအဲ့တော့ကျွန်တော်တို့ save record
sale return discount ဒီဟာဆိုတဲ့ဟာလေး copy ကူမယ် control C control V သူ့ကိုလည်းကျွန်တော်က rename လေးပေးလိုက်မယ်ဒီကောင်ကဘာလဲဆိုတော့เนาะpurchase discount ဒီဟာထွက်မယ်เนาะ PURCHASC purchase discount ဒီဟာဟုတ်ပြီပြီးတော့မှသူ့ကိုလည်း database လေးတွေအတွက်ချိန်ပေးမယ်ပြီးတော့ abandon editor တွေကိုသွားမယ်PDB ထွက်မယ်ဒီကောင်ကျတော့ discount เนาะဒီကောင်ရဲ့ filter row ကเนาะသူကဘာထွက်မှာလဲဆိုတော့ဒီကောင်က discount receipt RECEI VED เนาะ discount receipt ထွက်မယ်ဟုတ်ပြီအဲ့ဒါပြီးတော့ဒီကောင်လေးကို download ကြည့်လိုက်မယ်โอเคသူက main account ကသူကဘာထွက်နေသေးလဲဆိုတော့เนาะသူက account receivable ဆိုတော့ထွက်နေသေးတယ်အဲ့တော့ဒီကောင် account variable နဲ့ချိန်မယ် advanced editor တွေကိုတွန်သွားလိုက်မယ်ဟောဒီမှာเนาะ add column ဆိုတဲ့ဟာလေးရှိတယ်ဒီမှာ account เนาะ receivable ထွက်နေတဲ့ဟာလေးเนาะအဲ့ဒါလေး account variable ချိန်လိုက်မယ် PAYABLE account variable ချိန်လိုက်မယ်ပြီးတော့မှ done ဆိုတဲ့ဟာလေးနှိပ်လိုက်မယ်အဲ့ကျွန်တော်နာမည်တွေပေါ့နော်ဒီနာမည်တွေထည့်တဲ့အခါမှာတတိထားပါလုံးဝချက်တော့ကောက်မှာပေးခဲ့တဲ့နာမည်တွေနဲ့တသိမ့်မသွေးတူဖို့အရေးကြီးရနော်ဟုတ်ပြီ close and close to အဲ့ဒါပြီးတော့ဒီ save return this CR ဆိုတဲ့လေးကို copy ကူးမယ် control C control V အဲ့ဒီကောင်ကို rename လေးပေးလိုက်မယ်ဒီကောင်က SA sorry on purchase PURCHASC purchase DIS CR ထွက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီကောင်ကို advanced editor တွေကိုသွားမယ်PDB ပဲအမှဒီကောင်က discount allow เนาะ filter row မှာ discount allow ထွက်နေတာဟာလေးကို receipt လုပ်လိုက်မယ် RECEI VED discount receipt အောက်ကเนาะ account receivable ဆိုတဲ့ဟာလေးကို account payable လေးချိန်လိုက်မယ် PAYABLE account payable လေးချိန်လိုက်မယ်အဲ့ပြင် done လေးနှိပ်လိုက်မယ်โอเคเนาะဒီမှာ B001 B002 okay အဆင်လွယ်သွားပြီအောက်ဆိုတာလည်းရပြီအဲ့တော့ပြီးကျွန်တော်ကပါချေးလေကြလေးတိဆောက်လိုက်ရုံပဲเนาะအရန်လွယ်သွားပြီအဲ့တော့ abandon เนาะ queries new ဆိုတဲ့ဟာလေးခေါ်လိုက်မယ်ဒီမှာကျွန်တော်တော့ဟို data morally relation တွေတော့မပါသေးဘူးเนาะဒါ query တွေတိဆောက်နေဆွဲထုတ်နေတာပေါ့ query တွေအဲ့တော့ကျွန်တော်ကဘယ်ဟာအရင်စအပ်မလဲဆိုလို့ရှိရင်ဒီကနေစအပ်မယ်เนาะโอเคနှိပ်ကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ကเนาะဒီကောင်ကို sorting ရေးစီမယ်ဒီဘက်ကเนาะ bouncer နံပါတ်ကို sorting စီမယ်ပြီးလို့ရှိရင်ဒီဘက်က series ကိုထပ်ပြီး sorting စီမယ်เนาะကျွန်တော်တို့ဟုတ်ပြီokay အဲ့ဒါပြင် series ကိုဆက်ပြီးတော့ sorting စီမယ် ascending လုပ်မယ်โอเคเนาะအဲ့ဒါဆိုရင်ကျွန်တော်တို့ကဟိုကောင်เนาะ credit မှာ discount မှာသူက credit ကဟာကိုကျွန်တော်တို့ကနေရာချင်းချိန်ပေးရမယ်เนาะအဲ့တော့ကျွန်တော်က abandon editor တွေကိုသွားလိုက်မယ်ဒီမှာเนาะအဲ့တော့ဒီကောင်ကို credit ကိုရှေ့ပို့လိုက်မယ်ရှေ့ပို့လိုက်မယ်ဒီကောင်ကို debit ကိုနောက်မှာထားလိုက်မယ် okay done လေးတစ်ချက်တွန်းနှိပ်ကြည့်လိုက်မယ်သူ loading လုပ်နေပြီเนาะ
okay เนาะဒီကနေထားလေးရပြီเนาะဒါဆိုရင် debit credit ညီသွားပြီเนาะအဲ့တော့ဒီကောင်ကဘာထွက်မှာလဲဆိုတော့ဒီကောင်က purchase ledger ထွက်မယ် PURCHASE purchase LEDGER purchase ledger ဟုတ်ပြီเนาะ purchase ledger ထွက်မယ်ဟုတ်ပြီအဲ့တော့ဒီ purchase ledger လည်းပြီးသွားပြီเนาะ purchase နဲ့ပတ်သက်တဲ့ query 5ခုလည်းပြီးသွားပြီအဲ့တော့အဲ့ဒီ purchase ledger ကိုကျွန်တော် general ledger ထဲမှာသွားပေါင်းမယ်เนาะအဲ့တော့ general ledger လေးဖွင့်လိုက်မယ်ဖွင့်ပြီးမှเนาะဒီမဲ့အပန့်ပေါ့เนาะသူကျတော့အပန့် query ရဲ့နယူးမခေါ်တော့เนาะဒီရှိပြီးသားတဲ့ကိုပေါင်းမှာတဲ့ ready အပန့် query ဆိုတာလေးပဲနှိပ်လိုက်မယ်เนาะသူရှိပြီးသားတဲ့ကိုပဲပေါင်းမှာကျွန်တော် query အသစ်ထပ်မဆောက်တော့ဘူးအဲ့တော့ကျွန်တော်ကဒီထဲမှာဟုတ်ပါတော့channel ledger ကားရန်တွေကိုကျွန်တော်ကဘာပေါင်းမလဲဆိုရင်ဒီကเนาะpurchase ledger လေးကိုပေါင်းလိုက်မယ်ဟုတ်ပြီเนาะကားရန်တွေကိုပေါင်းလိုက်မယ် okay ကျွန်တော်တစ်ချက်ပေါ့เนาะတွန်ပြီးစစ်ကြည့်ရမယ်ကျွန်တော်တို့တကယ်အလုံးမလုံးပေါ့เนาะဒီ column တွေကျွန်တော်တို့ရွေးသွားမသွားပေါ့เนาะအဲ့ဒါတွေကအရင်အရေးကြီးတယ်ဒါရွေးရတော့မရွေးတော့ဘူးเนาะကျွန်တော်တို့ကဘာလို့ဒီဟာတွေကိုပဲ copy ကူးပြီး database ကိုပဲချိန်တာဆိုတော့လေเนาะမရွေးတော့ဘူး okay အဆင်ပြေတယ်ဒါကျွန်တော်တို့เนาะဒီမှာဆိုရင် column တွေပါရွေးသွားပါလေမရှိဘူးလုံးဝအကုန်အဆင်ပြေတယ် in out တွေလည်းမှန်တယ်ဟုတ်ပြီเนาะဒါဆိုရင်တော့အခုကျွန်တော်တို့က purchase နဲ့ပတ်သက်တယ်เนาะ query ပြီးသွားပြီ query 5ခုပြီးသွားပြီပေါ့အဲ့တော့သူကို close ဟမ်လောက်ဆိုတဲ့အားလေးပဲတွားလိုက်မယ်เนาะခဏလေးဒီကောင်ကတဲ့ဘာကိုစေခိုင်းနေတာလဲpurchase ledger เนาะgeneral ledger ပဲရောက်သွားတော့ general ledger ဟုတ်ပြီ general ledger ကိုလွှမ်းဖွင့်ကြည့်အောင်မယ်เนาะတေးကြအောင်လို့ဟုတ်ပြီဒါမှမဟုတ်အပန့်မလုပ်ဘဲနဲ့ဒီစုထဲကိုသွားကြည့်ရောဒီစုထဲမှာခဏလေးဟုတ်ပြီဒီစုထဲမှာတစ်ခါတည်းထည့်လိုက်မယ်เนาะစုထဲမှာကျွန်တော်ကဘာကိုထည့်မလဲဆိုတော့เนาะpurchase ledger ကိုအပ်လိုက်မယ်ပြီးတော့မှဒီအပန့်ဆိုတဲ့ဟာကြီးကိုကျွန်တော်တွန်းဖယ်လိုက်မယ်เนาะဘာလို့သူကနှစ်ခါထပ်သွားမှာဆိုလို့လေโอเคဒီလိုဆိုရင်လည်းရเนาะစုထဲမှာတစ်ခါပဲသွားလိုက်တာဒါပို့ပြီးတော့ကျွန်တော်တို့ဝင်လာတယ်ထဲเนาะP001 okay ဟုတ်တယ်เนาะဒီဆိုထဲကနေမဲ့သွားပြီးတော့เนาะခုန query လေးကိုထပ်အပ်ပေးလိုက်တာโอเคဒါပို့စင်တယ်ဒီတိုင်းလေးသွားလိုက်မယ်အဲ့တော့ close and load ဆိုရင်ရပြီဟုတ်ကဲ့ပါအခုဒီမှာဆိုရင်တော့ကျွန်တော်တို့เนาะ purchase နဲ့ပတ်သက်တဲ့ query တွေလည်းတိစောက်လုပ်ပြီးပြီကျွန်တော်နောက်သင်ခန်းစာမှာ purchase return နဲ့ပတ်သက်တဲ့ query တွေထပ်ပြီးတိစောက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်